ဒေါကိတာဖြစ်နေရပေမဲ့လေမလျှော့သေးတဲ့ပန်တိုဂျာဘက်ကဗန်ကိုရှုံးမိကလေးကလေမလျှော့သေးပါဘူး။တန်အားကြောင့်ဗန်ကိုရှုံးရတယ်။ချန်ပီယံကပတ်လက်လွတ်လိုက်ရတယ်ဆိုပြီးတော့ပန်တိုဂျာစိုက်ကိုဝင်နေတာဖြစ်ပါတယ်။ဗန်ကိုလက်စားချီလိုစိတ်ကြောင့်တန်အားရှိလျက်ကြီးနဲ့လေ့ကျင့်ခဲ့ပါတယ်။ဗန်ကိုမကြေဝဲနှွဲခွင့်ရအောင်ကြတဲ့ရီမှန်လေ့ကျင့်နေခဲ့တာပါ။ပန်တိုဂျာဘလောက်တော့မှစိတ်သက်ပြင်းပြနေလဲဆိုတာလက်တစ်ဖက်တည်းနဲ့လေ့ကျင့်ခန်းလုပ်နေခဲ့တဲ့အထိပါပဲ။လက်နှစ်ဖက်စလုံးနဲ့လေ့ကျင့်ခန်းပြန်ပြီးတော့လုပ်နိုင်ပြီးတဲ့နောက်ပန်တိုဂျာရဲ့ဗန်ကိုလက်စားချီလိုစိတ်ကပြင်းပြလို့နေပါတယ်။ဂျော့ရှ်ဗန်ကိုသူလှုပ်ချင်လို့မလှုပ်လိုက်လို့မကြေမနက်ဖြစ်နေသေးပါပဲ။ဒူတန်နဲ့ပတ်သက်ပြီးတော့ပန်တိုဂျာကတော်လေးမခံမရနိုင်အောင်ဖြစ်နေခဲ့တာပါ။ဗန်ကိုနိုင်ပြပြီးတော့ပန်တိုဂျာသူ့ရဲ့ legacy ကိုဆက်လက်တီးထောင်ကျင်နေခဲ့တာဖြစ်ပါတယ်။ဗန်နဲ့ပွဲအတွက်ပန်တိုဂျာအစွမ်းကုန်ပြည့်စင်လာပြီးတော့တကယ်တမ်းထိုးသက်ချိန်မှလည်းကြားရတဲ့ကောင်လို့စတင်ပြီးတော့ strike လုပ်ခဲ့တာပါ။ဗန်နဲ့ပွဲမှာကျွန်တော်ရုပ်ပိုင်းဆိုင်ရာခြေလေးကအကောင်းဆုံးပုံစံမှာရှိနေရပါ။တန်စလာဝိုင်းထဲမှာဗန်ကိုမြင်လိုက်တာနဲ့တွေးဆူသွားပြီးတော့ဘယ်တော့အချိန်မှပဲလဲထိုးမယ်လို့ဆုံးဖြတ်ခဲ့။အဲ့တိုင်းပဲကျွန်တော်လုပ်ခဲ့ပါတယ်။ဂျော့ရှ်ဗန်ကိုနိုင်ပြီးတော့ဘောင်းဖက်ပေါင်းအစင်းတင်နေရရောက်ကိုလည်းစူးစမ်းနေခဲ့တာပါလို့ပြောခဲ့ပါတယ်။ပန်တိုဂျာသူလက်စစ်လွဲသွားပြီးတော့နာကျင်နေချိန်မှာအခွင့်ယူခဲ့တယ်လို့ယူဆခဲ့ပါတယ်။လက်စစ်ပြန်တက်အောင်လုပ်ပြီးတော့ပြန်လဲတိုက်ခိုက်ဖို့ပြင်ဆင်ခဲ့တယ်မှာဂျော့ရှ်ဗန်ကချက်ချင်းဆိုသူရိပ်မိပြီးတော့ဆက်လက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ပန်တိုဂျာကရှင်းပြခဲ့ပါတယ်။အစစ်လွဲသွားတဲ့အချိန်မှာဘလူးပြန်တော့အမလဲဆိုတာပန်တိုဂျာကောင်းကောင်းလေ့ကျင့်ခဲ့ပါတယ်။အဲ့ဒီချိန်မျိုးနဲ့ပွဲဆက်ကစားရင်ပူပြီးတော့စိုးသွားနိုင်တာကိုသိလို့ပွဲရက်ဖို့ပန်တိုဂျာပြောခဲ့မိပါတယ်။ပွဲရက်ပြီးတဲ့နောက်ချက်ချင်းဆိုသူတို့ပဲပန်တိုဂျာလက်ကပုံမှန်ပြန်ဖြစ်သွားခဲ့ပါတယ်။ပွဲကိုလော်ဂျီရခိုင်းမိလို့လဲပန်တိုဂျာပြန်တွေးမိတိုင်းနောင်နာရနေရပါတယ်။ဂျိုးဆက်ဖန်နဲ့ချန်ပီယံကပတ်လူဝဲမှာကျွန်တော်နိုင်ရမယ်ဆိုတာကို99.9%ခိုင်နှုန်းတေးကြနေခဲ့ပါတယ်လို့ပြီးခဲ့တဲ့ရပိုင်းအတွင်းလုပ်ခဲ့တဲ့အင်တာဗျူးစီစဉ်မှာပြောသွားခဲ့ပါတယ်။ခုချိန်မှာပန်တိုဂျာရဲ့ဒဏ်ရာအခြေအနေကတော်လေးကိုကောင်းမွန်နေပြီးစိုးရင်ကြလည်းမရှိတော့ပါဘူး။ဂျိုးဆက်ဖန်ကိုလက်စားပြန်ချင်တယ်လို့ပြင်းထန်ထန်လေ့ကျင့်နေတာလည်းဖြစ်ပါတယ်။ဂျိုးဆက်ဖန်နဲ့မကြေဝဲနှွဲခွင့်ရရင်အနိုင်ပြမယ်ဆိုတော့ပန်တိုဂျာတယောက်လေ့ကြီးထားလည်းရှိပါတယ်။ပန်တိုဂျာဂျိုးဆက်ဖန်ကိုတိတ်ပြီးတော့ကြီးလိုမရဖြစ်နေတာထင်းရှားပါတယ်။ဂျွမ်ဖိုင်တာတက်စရိုတိုင်နဲ့ဗန်ဒိုရဲ့ချန်ပီယံကာကွယ်ပွဲမှာဘယ်သူနိုင်မလဲဆိုရင်မေးတော့ပန်တိုဂျာတက်စရိုတိုင်လို့ပြောခဲ့ပါတယ်။တက်စရိုတိုင်ကတိတ်ကောင်းတဲ့ဖိုင်တာဖြစ်ပြီးတော့သူ့ရဲ့ ground game ကိုဗန်ထိန်ချုံနိုင်မှာမဟုတ်ဘူးလို့ပြောသွားခဲ့တာပါ။ဗန်ကဂျွမ်ဖိုင်တာယေဆိုရာကိုနိုင်ရပေမဲ့တက်စရိုတိုင်ကယေဆိုရာထက်ပိုပြီးတော့ကောင်းလို့မတွေ့ဘူးလို့ပန်တိုဂျာသုံးသပ်ထားတာပါ။ဂျိုးဆက်ဗန်ကန်ကောင်းပြီးတော့ချန်ပီယံကပတ်ရနေတာပါ။ကျွန်တော်သားဒဏ်ရာမရလို့ရှိရင်သူချန်ပီယံဖြစ်မှာမဟုတ်ပါဘူးလို့လည်းပန်တိုဂျာတိုက်ခိုက်ပြောဆိုသွားခဲ့ပါသေးတယ်။ဗန်နဲ့မကြည်ဝဲထိုးဖို့ထက်ဗန်နဲ့ပူကောင်းတဲ့ဖိုင်တာနေနဲ့ရင်ဆိုင်ခြင်းနဲ့ဆိုပြီးတော့လေပန်တိုဂျာကပြောပြန်ပါတယ်။ဒီစကားဗန်ကိုဖိုင်တာကောင်းတယောက်မဟုတ်ဘူးလို့ဆိုလိုရေးရောက်နေတယ်လို့ဗန်ကိုကြောက်နေလို့လည်းဝန်ခံအားရောက်နေခဲ့တာပါ။ဘယ်လိုပဲဖြစ်ဖြစ်ဗန်ကလက်ရှိမှာချန်ပီယံကပတ်ပန်းရှင်ဖြစ်ပြီးတော့ပန်တိုဂျာကဗန်နဲ့ရင်ဆိုင်ခွင့်ရအောင်မျှော်လင့်နေရတဲ့သူပါ။ဒါပေမဲ့ပန်တိုဂျာကသူ့ဘဝသူမသိသူ့ဟာသူနားမလဲပဲနဲ့ဒဏ်ကြောင့်ရင်လုံးမတန်ပါတော့ပဲမန်တက်ပြနေတာပဲဖြစ်ပါတယ်။